၈လတာကာလအတွင်းမြန်မာတရုတ်နယ်စပ်ကုန်သွယ်ရေးကန်ဒေါ်လာ 1.69 ဘီလီယံရရှိထားဆိုတဲ့သတင်းမှဖြစ်ပါတယ်။2020 2023ဘန်နာနှစ်ရဲ့ဧပြီလ3ရက်ကနေနိုဝင်ဘာလ25ရက်အထိ၈လတာကာလအတွင်းမြန်မာတရုတ်နယ်စပ်ကုန်သွယ်ရေးကကန်ဒေါ်လာ 1.69 ဘီလီယံကုန်သွယ်မှုပြုလုပ်ထားတယ်လို့စီးပွားရေးနဲ့ကုသရေးဝယ်ရေးဝန်ကြီးဌာနကဖော်ပြထားတဲ့ကုန်သွယ်မှုစာရင်းတွေအရသိရပါတယ်။အလားတူပြီးခဲ့တဲ့နှစ်ကာလတူမှာတော့မြန်မာတရုတ်နယ်စပ်ကုန်သွယ်ရေးဟာအမေရိကန်ဒေါ်လာ 1.63 ဘီလီယံရရှိထားတာပဲဖြစ်ပါတယ်။ဒီနှစ်မှာတော့ကန်ဒေါ်လာတန်း60နီးပါးတိုးလာတာဖြစ်ပါတယ်။မြန်မာတရုတ်နယ်စပ်ကုန်သွယ်ရေးစခန်းများအနက်90ရာခိုင်နှုန်းနီးပါးကုန်သွယ်မှုပြုလုပ်နေတယ်။ငူးစဲနယ်စပ်ကုန်သွယ်ရေးစခန်းမှာတော့အမေရိကန်ဒေါ်လာ 1.41 ဘီလီယံကုန်သွယ်မှုပြုလုပ်ထားပြီးပြီးခဲ့တဲ့နှစ်ထက်ကန်ဒေါ်လာ58တန်းကျော်တိုးလာခဲ့တယ်လို့ဖော်ပြထားတဲ့စာရင်းတွေကသိရပါတယ်။လွဲချဲနယ်စပ်ကုန်သွယ်မှုမှာတော့အမေရိကန်ဒေါ်လာ83တန်းနီးပါးကုန်သွယ်မှုပြုလုပ်ထားပြီးချင်းရွှေဟော်နယ်စပ်ဂိတ်မှာတော့ကန်ဒေါ်လာ139တသက်မှ00တန်းကန်ပိုင်တီနယ်စပ်ဂိတ်မှာကန်ဒေါ်လာ90တသက်မှ69တန်းနဲ့ကျိုင်းတုံနယ်စပ်ဂိတ်မှာတော့ကန်ဒေါ်လာ5တန်းကျော်ကုန်သွယ်မှုပြုလုပ်ခဲ့တာဖြစ်ပါတယ်။မြမတရုတ်နယ်စပ်ကုန်သွယ်ရေးမှာတော့အမေရိကန်ဒေါ်လာအပြင်ရွှမ်းဘတ်တို့နဲ့ငွေပေးချေမှုကိုပြန်လည်ခွင့်ပြုထားတာကြောင့်ကုန်သွယ်မှုမှာတော့ပိုမိုအဆင်ပြေလာတယ်လို့မူဆယ်ကုန်စည်တိုင်းတွေရဲ့ပြောပြချက်အရသိရပါတယ်။ဒါပေမဲ့ကိုဗစ်မတိုင်ခင်အခြေအနေကိုတော့မရောက်သေးဘူးလို့ဆိုပါတယ်။မြန်မာဘက်ကနေတရုတ်ဘက်ကိုဆန်စကွဲရောဘငရှင်ဂနန်းဇီးတိ6အပါအဝင်တခြားပို့ကုန်ပစ္စည်းများတင်ပို့နေပြီးတရုတ်ဘက်မှာတမြေဩဇာစေဝါဆက်ပစ္စည်းဆောက်လုပ်ရေးပစ္စည်းအပါအဝင်တခြားသွင်းကုန်ပစ္စည်းများပြန်လည်တင်သွင်းမှုပြုလုပ်နေတာဖြစ်ပါတယ်ရှင်။